မငယ်စူတန်25နှစ်ပြည့်ရဲ့ချိန်ခါလည်းဖြစ်ပါတယ်ဒီပေါင်ကြိုင်အောင်မြင်မှုတရခုနဲ့မမေ့နိုင်စရာစာသားလေးတွေနဲ့တီးသွားလေးတွေကိုထိန်းသိမ်းထားနိုင်တာသူ့ရဲ့အစီအသေးပါပဲသူ့ရဲ့ကျဲလက်ပါပဲအများကြီးခေါ်ယူပါတယ်ရှင်ကျွန်တော်တို့ဗိုင်ယိုနီယာရဲ့ဆင်ပြင်ဆင်လေးရလဲမငယ်နဲ့လိုက်ဖက်ပြီးတော့ရန်ကိုလှပါတယ်ပကြီးစရာရဲ့စိတ်ကူးပါလိမ့်လှတာပဲမာကြီးရဲ့ကျောင်းကြရဲ့ဆိုလဲဆိုကောင်းနေကလည်းကကောင်းနေဘော်ဒီထိန်းထားတာလဲအရန်မိုက်လက်လေမမို့မြောက်နေပြီဒီပါကျွန်တော်အများကြီးအမိလိုက်ရအောင်ပဲဘာကြီးအားပေးဖို့စောင့်နေလဲဟုတ်ပြီဟုတ်ပြီဟုတ်ပြီဖယ်ပေးလိုက်အောင်ဆုံးပြီဆုံးပြီ Thank you မာဒီတကစွာတယ်ဒီရောက်ခဲဆိုတော့တင်းပြင်းတာပဲကျွန်တော်ဘယ်သူနဲ့စွာမှန်းလည်းမသိဘူးရှေ့မှာဘယ်သူလည်းမသိဘူးညဉ့်မှန်လေးနဲ့သူနဲ့တွေ့ဆုံကောင်းမလားဖြစ်သေးပါဦးထင်တယ်သူ့ဘေးနားမှာလည်းမဒီရရှိနေတယ်ဒုက္ခပါပဲဘယ်သူနဲ့တွေ့ဆုံမှာလဲခေါ်ပေးရမှာလားမိုင်းခေါ်ပေးရတော့အန်ဂေးတယောက်ကိုခေါ်လိုက်အန်ဂေးခေါ်လိုက်အန်ဂေးအာဇာနီအဲဟုတ်တာဗောမင်္ဂလာပါကျွန်တော်ဘယ်တော့တက်ကြည့်သွားတယ်ဟုတ်တယ်ဒါမှလိုက်မှာဘူးကချက်လိုက်တာသူကချက်လိုက်တာနော်အဖြစ်ဒီကိုဖြစ်နေသူကပြီကိုပြောရမှာလေတခါလေးရှင်ကဘာစမှာလဲနင်းနေမှာလေ